ဘာပြောပြမစရာရှိလဲဆိုတော့ခါကျတော့ဟိုလိုမျိုးကြီးတော့လဲတိတ်တော့လဲမပြောချင်ဘူးပေါ့နော်ဒါပေမဲ့စကားဆိုတဲ့မျိုးကကားသွားတာလေအဓိပ္ပာယ်ကဘလို့တွေဖြစ်သွားလဲတော့မသိဘူးတယောက်ကလာပြတယ်ပေါ့နော်ရှင်ယုံကိုပေါ့နော်သူကကိုလုံးတီးပုံတွေပို့ပြီးရောပေါ့နော်အဲရှင်ယုံကိုလည်းအဲ့လိုပြန်ပို့ခိုင်းနေဆိုတော့ဟာရေးထားတဲ့ချိန်ကကျတော့အဲ့ဒါလည်း Facebook မှာအဲ့ဒါကြီးကိုပြောလိုက်လို့ရှင်ကြလဲမကောင်းတကယ်နေပြောမယ်ဆိုရှင်ယုံတို့ကကိုကျော်နဲ့က2016မှာအရန်မိုက်တယ်အရန်ကြိုက်တယ်ဆိုပြီးရုပ်ရှင်ကကြီးရိုက်ထားတယ်။ရှင်ရအိုက်ကားမှာသူနဲ့တွဲထားတာပေါ့နော်။အိုက်ကားကမင်းသမီးတန်းအနေနဲ့ရိုက်ထားတာ။အဲရိုက်တဲ့ producer တောင်မှစုံသွားပြီ။အခုချိန်ထိရုပ်ရှင်စီးရုံမှာတန်းစီထားနေရတော့ပေါ့နော်။ဆိုတော့အဲ့မှာကလေးကခင်တာပါ။ဒါပေမဲ့ပြောတယ်ဆိုကလေးကပြောလို့ရတဲ့အကြောင်းရှိလို့ပြောတာ။ဒါကတော့ညီမတို့ဒီဘက်က personal ကိစ္စပေါ့နော်။ဒါပေမဲ့သူများတွေပြောနေတယ်လို့သူများတွေအခုရေးနေတယ်လို့တော့သူရဲ့အဲ့လိုမျိုးကတော့ညီမကိုတော့တောင်းတာတော့မဟုတ်ပါဘူး။သူဘသူ့ကိုတော့တောင်းလဲတော့ညီမမသိဘူး။သူဘသူ့ကိုတော့ပို့ပြီ။သူဘသူ့ကိုတော့တောင်းလဲတော့ညီမမသိဘူး။ဒါပေမဲ့ညီမကတော့မဟုတ်ဘူး။ဆိုတာလေးကိုညီမရှင်းချင်တာပါ။နောက်တစ်ခုကကြတော့ညီမနဲ့သူနဲ့က2016တုန်းကအရင်မှတည်းရမ်းကြိုက်တယ်ဆိုပြီးညီမသူနဲ့ရုပ်ရှင်ကကြီးရိုက်ထားပါတယ်။အခုချိန်ထိမထွက်သေးတာပါ။အဲပြီးတော့ခါကြတော့ဟိုအခုလိုမျိုးရှင်းလိုက်တယ်ဆိုတာကကြတော့သူလည်းတမိမိန်ကလေးမွေးထားတာ။ဒီလိုမျိုးမဟုတ်တဲ့တဲ့င်းနဲ့ဒီလိုကြီးကြတော့ခါကြတော့ဒါမင်းကလေးချင်းကိုချင်းစားတဲ့အနေနဲ့ဒါသူမွေးထားတဲ့သမီးရှက်မှာဆိုလို့ရယ်သူမိသားစုရှိတယ်သူမျိုးသမီးရှိတယ်ပေါ့နော်သူလောသူလောမရှင်းဘူးဆိုထင်ခံရမှာဆိုလို့ဒါညီမကအရှင်းပေးတာပါသူမူးလာရင်သွေးဆိုးတယ်မဆိုးဘူးဆိုတာလေတည်ရသူလည်းတည်မဲ့မတည်ရသူလည်းရှိကောင်းရှိမဲ့ဒါကတော့သူကိစ္စဒါညီမနဲ့တော့မဆိုင်ဘူးဒါမဲ့ညီမကတရားဝင်အဲ့လိုမျိုးရေးတယ်ဆိုကြတဲ့ကအကြောင်းမရှိပဲမရေးဘူးပြောလို့ရလို့ဟိုရေးလို့ရလို့ရေးတာပြောလို့ရလို့ပြောတာပေါ့နော်ဘာဖြစ်လို့ပြောတာလဲဆိုတော့ညီမကစွာတဲ့သူဆိုတော့တခုခုဆိုပြောမိမှာဆိုလို့ဘာဖြစ်လို့လဲဆိုတော့ဒါညီမတို့မြင်နေရကွာတခုခုဆိုရင် तू ကဒီမှာမရှိတော့ဘူးလေ तू ကတခြားနိုင်ငံရောက်သွားပြီးသွားတယ်ဆိုတော့ညီမတို့ကဒီနိုင်ငံမှာနေနေရတဲ့သူဥပမာပြောရရင်သွားခဲ့တဲ့သူနဲ့ကြံနေခဲ့ရတဲ့သူဆိုရင်ကြံနေခဲ့တဲ့သူတွေကဒီနေရာမှာနေရတာပို့ပြီးတော့အနေကျတာပေါ့နော်အဲ့တော့ तू ကဟိုကနေပြီးတော့ဟိုလူကအမှုပညာလုပ်ရင်လုပ်ပြန်ပြီးဒီလူကအမှုပညာလုပ်ရင်လုပ်ပြန်ပြီး screen shot ရေးနေဒီလူကပုံတင်တင်ပြန်ပြီးဒီလူကဒါလုပ်ရင်လုပ်ပြန်ပြီးဆိုပြီးသူရေးတာကြတော့သူရဲ့ယုံကြည်ချက်အရာသူလောက်တာလဲဖြစ်ကောင်းဖြစ်နိုင်တယ်ဒါညီမတို့မဝေဖန်ဘူးပေါ့နော်ဒါသူ့ရဲ့စိတ်ခံစားချက်ဒါပေမဲ့အမှုပညာတမားတယောက်အနေနဲ့ကြတော့သူတိတိကြီးနဲ့ဘာလို့သူအဲ့လိုလောက်တာလဲပေါ့နော်ဆိုတော့ညီမအဲ့လိုမျိုးဆိုရင်နည်းနည်းစိတ်ဆိုးတယ်ကွာဒီလားဟိုလူကပုံတင်လို့ဘာဖြစ်တယ်ဒီလူကပုံတင်လို့ဘာဖြစ်တယ်ဆိုတော့သူကဒီနိုင်ငံမှာမရှိတော့ဘူးလေသူကခုနိုင်ငံရောက်သွားပြီလေဟိုမှာရောက်သွားပြီဒီမှာရှိရတဲ့လူတွေကြတော့ तू ကဟိုကနေပြီးတော့အေးအဲ့လိုမျိုးလုပ်တာရို့မကြိုက်တာပေါ့မကြိုက်တဲ့အတွက်သူ့ဘောမှာမှုကလည်းကောင်းမနေမနိုင်ပြောလို့ရှင်တချို့ကိစ္စတွေကကြတော့ဗဇက်ကပြောသလောက်လိုက်လို့ဖို့မလွယ်တဲ့ကိစ္စရှိရယ်ဒါတွေကအမှုပညာသမား तू ဖြစ်တဲ့အတွက်အမှုပညာသမားချင်းချင်းနားလည်ရမယ့်ဥစ္စာကိုငါလည်းဒါမလုပ်တော့ဘူးဆိုရင်နင်တို့လည်းဒါလုပ်ပိုင်ခွင့်မရှိဘူးလို့ तू မပြောရဘူးလေဒီလားဆိုတော့နည်းနည်းပပလေးပေါ့နော်ထိုင်ပြီးတော့မူးလာရင်ဆဲနေမယ့်အစားကိုကနေကိုဘယ်လိုပြောရမလဲအမှုပညာသမားတွေညံ့ညတတာလေးသူဖြစ်စေချင်တာပါပြီးတော့ညီမပြောတယ်ဆိုကြတဲ့ကညီမတို့ personal ကိစ္စအရာပြောစရာရှိလို့ပြောတာဒါပေမဲ့ကိုလုံးတီးပုံကညီမကိုပို့တာလည်းမဟုတ်ဘူးညီမစီကကိုလုံးတီးပုံတောင်းတာလည်းမဟုတ်ပါဘူးသူဘသူ့ကိုတောင်းလဲတော့ညီမမသိပါဘူးဒါကတော့ညီမနဲ့မဟုတ်ဘူးဆိုတာလေးကိုရှင်းပြတာပါဒါဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးသူများတွေကသူ့ကိုရှောက်ပြီးတော့ပြောတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဟာတွေကပေါ့နော်စာထဲမှာရေးထားတာလေညီမတော်မှာဟဲငါ့ကိုလည်းမဟုတ်ဘူးပဲနဲ့ဘာလို့သူအဲ့လိုပြောတာလဲပေါ့နော်မဟုတ်ဘူးဆိုတာကိုပြောပြတာပါညီမတို့ကတခြားကိစ္စပါ